ီအမျိုးသမီးကမိုးနဲ့မင်းကြီးရဲ့ဂျင်းစာတဲ့နေပြီးသူတယောက်တည်းပေါ်ကိုပဲမိုးရီရွာချနေတယ်။မနက်ခင်းတခုမှသူ့ရဲ့ခေါင်းပေါ်ကိုမိုးဖွဲလေးရွာချခဲ့တာကြောင့်သူမကအိယာကနေနိုးသွားခဲ့ပါလေ။မနက်စာစားနေတဲ့ချိန်မှာတော့မိုးခက်ပါပါလေးရွာသွန်းနေတက်ပြန်ပါလေ။မနက်စာစားတော့ကရွာတာဆိုတော့အစားစာတွေရေမစိုးအောင်ကာကွယ်ရပြန်ပါသေးတယ်။ဒါပေမဲ့မိုးရီဘလောက်ရွာရွာသူကအလုံးမပြတ်ဖို့ကြိုးပမ်းရအောင်မှဖြစ်ပါလေ။အဲ့ဒီလိုအလုပ်သွားဖို့အတွက်သူလှပြင်ရပါတယ်။ပထမဆုံးတော့ရေစိုးကံမျက်တောင်ကော်စီတချို့ကိုတုံးရပါတယ်။နောက်ပြီးမိတ်ကပ်ကတော့ဒီနေ့ခင်မှာခက်စားနေတဲ့အမိုင်းမိတ်ကပ်လေးလိမ့်ခဲ့ပါတယ်။သူ့အပေါ်မှာမိုးရီရွာတဲ့အခါဘတ်စကားပေါ်မှာသူ့ဘေးနားကထိုင်နေတဲ့အမျိုးသမီးကစိတ်နှောက်ရှက်ဖြစ်ပြီးထထွက်သွားပါတော့တယ်။အဲ့ဒီအမျိုးသမီးကနောက်ထပ်ခုံတစ်ခုမှာတွားထိုင်ခဲ့တာကိုတွေ့ရပြန်ပါတယ်။အပြင်ကတောက်ပနေတဲ့နေရောင်ခြည်ကိုကြည့်ပြီးတော့မိုးတံတဲ့နေတဲ့အမျိုးသမီးကကိုကိုကိုဖြေးသိမ့်ရပါတယ်။ရုံရောက်တဲ့အခါမှာမိုးဖွဲလေးကနေမိုးနေနေသဲလာတဲ့အနေထားဖြစ်လာခဲ့ပါပြီ။မိုးရွာရွာနေပူပူအလုတ်ပေါ်မှာစိတ်နစ်ထားတဲ့ဒီအမျိုးသမီးကတော့အလုတ်ကိုပြေးမြအောင်လှုပ်ရမှာပါ။အဲ့ဒီအချိန်မှာသူ့ရဲ့ထက်လူကြီးကရောက်လာခဲ့ပြီးစာရွက်စာတမ်းတချို့ကိုစီမံကင်တွယ်ပေးဖို့တောင်းဆိုလာပါတယ်။သူကနောက်ထပ်မိတူတချို့ကို print ထုတ်မလို့လုပ်နေတုံးမှာပဲမိုးရီကြောင့်ကွန်ပျူတာက shock ဖြစ်သွားပါတော့တယ်။အဲ့ဒီအမျိုးသမီးကမိုးရီထဲမှာရေးတောက်ရတယ်ဆိုတဲ့ feeling နဲ့ရေးတန့်ဘူးတဲကနေရေကိုရှက်ကိုရှက်ကန်းနဲ့သွားတောက်ခဲ့ပါတယ်။သူ့အတွက်အခြေအနေကရှက်ကိုရှက်ကန်းအနေထားကိုပိုဖြစ်နေခဲ့တာပါ။အလုတ်ပြီးချိန်မှာတော့ဒီအမျိုးသမီးကစားတောက်ဆိုင်တစ်ခုကိုစားဖို့တောက်ဖို့ရောက်လာခဲ့ပါတယ်။အဲ့ဒီနောက်သူ့ပေါ်ကျနေတဲ့မိုးဖွဲလေးကနေမိုးကတဲထန်လာခဲ့ပါတော့တယ်။သူစားနေတဲ့ပကံထဲကဈေးကြီးတဲ့ကြက်ဥကျော်ဟာလေတဲထန်နေတဲ့မိုးရီတွေကြောင့်ရှုပ်ပွားညစ်ထေးသွားခဲ့ပါတယ်။ဒါပေမဲ့ဒီအမျိုးသမီးကအစားတောက်မပြတ်ခဲ့ပါဘူး။အရာသာမရှိတော့ပေမဲ့နောက်ဆုံးလက်ကျန်တစ်ခိုက်ထိသူကအပြီးသက်စားတောက်နေခဲ့ပါတယ်။အဲ့ဒါကိုမြင်တွေ့လိုက်ရတဲ့အနီးနားကစပွဲတို့ကသူ့ကိုနှစ်သိမ့်ပေးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့အမျိုးသမီးရဲ့ပခုံးကိုထိလိုက်ချိန်မှာလက်ကိုနောက်ပြန်ယုတ်ပြီးမိုးရီစူမာဆိုးလို့နောက်ပြန်ဆုပ်သွားပါတယ်။အဲ့ဒီစပွဲတို့ကတော်တော်လေးစိတ်မသက်မသာဖြစ်သွားတဲ့ပုံရပြီးတော့လက်မှာစုံနေတဲ့ရေတွေကိုခါထုတ်နေခဲ့ပါတယ်။ဒါဆိုရင်မေးစရာမေးခွန်းတစ်ခုရှိလာပါတယ်။ဘာလို့ဒီအမျိုးသမီးကထီးမဆောင်တာလဲဆိုတဲ့မေးခွန်းပါ။နောက်တော့သူကစားတောက်ဆိုင်တွေကထွက်လာခဲ့ပြီးသူ့ဘေးနားမှာမုတ်တုံမူရွာသွန်းဖြိုးနေတာကိုမြင်တွေ့ခဲ့ရပါတယ်။နောက်ဆုံးမှာတော့ဒီမျိုးသမီးဟာသူ့မှာရှိတဲ့ ठी ကိုဖွင့်ဆောင်ဖို့အကြံရလာပါတယ်။သူ့ရဲ့အနီရောင်ချစ်စပွဲ ठी လေးကိုဖွင့်ဆောင်လိုက်ပြီးမြင် ठी ယောက်ကသူ့ရဲ့ခေါင်းပေါ်မှာမိုးဖွဲလေးကရွာသွန်းနေစေဖြစ်နေပါတယ်။မိုးနှစ်ထပ်ကွမ်းရွာနေတဲ့အောက်မှာဒီမျိုးသမီးကခဏလောက်ရပ်နေပြီးတော့တခုခုကိုတွေးတောစဉ်းစားနေခဲ့ပြန်ပါတယ်။အခုလိုတာမန်ဘဝဖြစ်စဉ်မိုးရွာသွန်းမှုကသူ့အတွက်တော့အိုကေတဒန်လောက်နဲ့အရက်ခံလိုက်ရတယ်လို့ခံစားချက်နဲ့စင်တူနေခဲ့ပါတယ်။သူ့အတွက်မိုးမရွာပါစေနဲ့လို့စူတောင်းချင်းကလည်းမစွမ်းတာတော့ပါဘူး။နောက်တော့သူဟာထီးကိုပြစ်ချလိုက်ပြီးတော့နေရာတစ်ခုစီကိုခတ်သွက်သွက်ထွက်သွားပါတော့တယ်။ပရိသတ်ကြီးအနေနဲ့အခုလိုမျိုးဒီအမျိုးသမီးတစ်ယောက်ရဲ့ခေါင်းပေါ်မှာမိုးကဒီဂရီအနှိမ့်မြင့်လိုက်ရွာသွန်းနေတယ်ဆိုတာဘာထိတ်ပေလဲဆိုတာသိကြရဲ့လား။တကယ်တော့ဒီဇလန်းလေးကကျွန်တော်တို့လူသားတွေမှာရှိတတ်တဲ့စိတ်ကြရောဂါ depression ကိုအတိတ်ပဲဖော်ဆောင်နေတာဖြစ်ပါတယ်။လူတယောက်မှာရှိတဲ့စိတ်ကြရောဂါဆိုတာမိုးလိုပါပဲ။တင်လက်ခံခြင်းတွေဖြစ်စေလက်မခံခြင်းတွေဖြစ်စေဥကောင်းထက်မှာမိုးရွာနေတယ်လို့မျိုးစိတ်ကြရောဂါဟာလည်းလက်ခံခြင်းတွေဖြစ်စေလက်မခံခြင်းတွေဖြစ်စေမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာနိုင်နေဆိုတာပါ။ဒါပေမဲ့စိတ်တက်ကြတဲ့အခါကိုယ့်ကိုစိတ်တက်ကြစေတဲ့အရာတစ်ခုတည်းမှာပဲအချိန်ကုန်ခံမနေပဲ။အဲ့ဒီအရာကိုလက်ခံဖို့ကြိုးစားလိုက်ပြီးကိုယ့်ဘဝရှောက်လန်းဖို့အတွက်ဆက်လျှောက်ဖို့အတွက်ကိုပဲတင်ကန်းစာပေးထားတဲ့ဇလန်းလေးပါ။ဒါကြောင့်စိတ်ကြယောဂခံစားနေရတဲ့သူတွေကိုတွေ့တဲ့အခါမှာအနာကပ်ဖတ်ပြီးစိတ်ထက်ခွန်အားနဲ့မြင့်တာတွေမျှဝေပေးဖို့တိုက်တွန်းရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါသေးခင်ဗျာ။